ကိုတက်ရှင်တို့နေလို့ရမမမမကိုဆောင်မရကောင်းနဲ့အာဒါချင်းလေးနဲ့နောက်ခံလုံးလိုက်ရပြီဆရာဆရာတိပါရနော်တိလုံးနေပါရဲ့ဆိုတော့ရောက်လာတဲ့ကာလာမကြီးတို့ရောက်သွားပြီခိုင်တာ40လေးနဲ့အကောင်းဆုံးတော့မလို့ဆရာကဲလို့ရော